Okay javaFx tutorial နဲ့ပြန်လဲကြိုဆိုပါရဗျာဟုတ်ပြီကျွန်တော်တို့ဒီတစ်ခေါက်သင်ခန်းစာကပြောခဲ့တဲ့အတိုင်းပဲကျွန်တော်တို့ဒီ JavaScript တွေကို handle လုပ်ဖို့တယ်ဒါဆိုကျွန်တော်တို့ enable disable လုပ်လို့ရတယ်လား JavaScript enable လုပ်ထားပြီမြင်ကျွန်တော်တို့ရဲ့ script ကိုနားလည်လိုက်တော့ဒီမှာဒါ enable လုပ်ထားရနော်ပြီးရင် disable လုပ်ပြီးတော့လဲဒီ code တွေဆက်နေမှာအခု enable လုပ်လဲဒီကောင်တွေလုံးလို့လားမလုပ်ဘူး disable လုပ်လဲမထူးဟုတ်နော် JavaScript code တွေကျွန်တော်နောက်ွယ် HTML file မှာ JavaScript တို့ script code တွေပါနေရတာနဲ့သူဒီအလုံးမလုပ်ဘူးလုပ်ဖို့တော့ကျွန်တော်တို့ official documentation မှာညွှန်းခဲ့တယ်လို့ပဲဥပမာ windows.alf ကနေစလိုက်မယ်နော်ကျွန်တော်တို့ဒီမှာ Java HTML code ထဲမှာကြည့် windows.alf show select တွေ့လား show select ရဲ့အဲ့ဒီ JavaScript code ကတွေ့လား this is an alert ဆိုပြီးတော့ windows.alf ဆိုပြီး JavaScript code ကဘာလုပ်တာလဲအလုပ်လုပ်တာတယ် okay ကျွန်တော်တို့အဲ့ဒီဟာကိုဒီမှာလာလုပ်လို့လားမလုပ်ဘူးလုပ်ဖို့အတွက်နောက်လဲကျွန်တော်တို့ reusable ဖြစ်အောင်ကျွန်တော် object တစ်ခုစောက်ပြီးတော့ class တစ်ခုစောက်ပြီးတော့လုပ်လိုက်မယ်လုပ်ပြီးမှဒီထဲကိုခေါ်သုံးလိုက် okay မနော်အဲ့ဒီနီလေးသုံးလိုက်မယ် okay စလိုက်မယ်ဗျာကျွန်တော် right click နဲ့ဒါတက်ခွဲရေးလိုက်တော့ hard code တွေမဖြစ်အောင်လို့ right click နဲ့ java class js handler လုပ်ပေးလိုက် js js handler ကလေးရေးလိုက်မယ်ဒီ comment တွေဖြတ်ဗျာဟုတ်ပြီJS handler class ဒီ class ထဲမှာကျွန်တော် static method လေးတွေရေးမယ်ဗျာ public public static static void ဆိုတော့ဒီ documentation တိုင်းပဲသွားနော် return time မရှိ return time မရှိဘူးပဲဟုတ်ပြီလား public static void method name ကိုကြိုက်တာပေးလို့ရတယ်ဟုတ်ပြီလား static void lf handler လို့ပေးလိုက်ဗျာဒီမှာဆိုရင်an လေးရတယ် lf handler လို့ပေးလိုက်ဟုတ်ပြီလားlf an lf hanလေးရ handler lf handler လို့ပေးလိုက် okay parameter ယူရမယ်ဒါဒီတော့ Java ရဲ့ method signature parameter ဘာ parameter ယူမှာလဲကျွန်တော်တို့က what နဲ့ဖြစ်မှာမလဲ what event ရှိတယ် what event if we any event what event တွေ့လား what event javaFx.sys.what ဟုတ်နော် what event မှာကျွန်တော်တို့ကဘာကိုတော့ generate တိုင်းနော် pass into event handler register generate မှာကျွန်တော်တို့ဘာယူလဲ string ကိုယူလိုက်ကျွန်တော် string တန်ဖိုးလောက်ထားတာကို string string e လို့ပေးလိုက်ဟုတ်ပြီကဲဆိုတော့windows သစ်ဆောက်ပြီးတော့သွားလိုက်ပဲ state javaFx ရဲ့ state equal new state ဒါ handle လုပ်နေပြီနော်ဒီ code ကို handle new state state equal new state ရိုးရိုးပဲဆောက်တာဘာမှ style နေပါတယ်မလုပ်နဲ့state.set တိုင်းတယ် state ကိုတိုင်းတယ်လေးတက်လိုက်အောင် state.set တိုင်းတယ် set တိုင်းတယ် ls ပေါ့ဗျာ alf ဒါကျွန်တော်တို့ပြတဲ့အတိုင်းလာလွှမ်းလိုက်မယ် JavaScript code တွေခေါ်တဲ့အချိန်မှာဟုတ်နော် state.ls ပြီးရင်အဲ့တော့ code တွေကိုကျွန်တော်ပြောခဲ့တယ်နော် fx ဆံမနဲ့မှာသွားရေးလိုက်ရဒီလောက် UI ကတော့ fx ဆံမနဲ့ပဲရေးတော့ကိုယ့်ကိုကုန်းနေရေးလိုက်တယ် level တစ်ခုစောင့်မယ် lav level javaFx sense.control level msg message equal new level new level မှာ javaFx sense.control object နှစ်ခုရှိရ string tag ဆောက် tag ထည့်ဆောက်မယ်ဘာ tag လဲဆိုတော့ e.get data string တဲ့လား e.get data သူဘာရလဲ string ဘာဖြစ်လို့လဲဆိုတော့ဒီမှာ string ထည့်ထားတာဟုတ်နော် e.get data string ကဲအဲ့ဆိုတော့ string မထည့်ဘူးဗျdate object ထည့်မယ် date Java UDI date ထားပါတော့ Java UDI ထားပါ Java UDI date ထားကြည့်ပါ date object ထည့်တယ်ဆိုရင်ကြောကြည့်လိုက် e.get data ဘာပြလိုက်မလဲ e.get data date ရတယ်တွေ့လားအဲ့ဒီပုံစံမျိုး generate ဆိုတာအဲ့ဒါပဲဒီကောင် string ဆို light string နဲ့ဒီကောင် date object ဆိုလေ string string ဟုတ်နော် e.get data level ဆောက်ပြီးရင်တော့ button တစ်လုံးဆောက်မယ် butt button javaFx.send.control button okay btn လို့ပေးလိုက် btn equal new btn button ကျွန်တော်တို့ okay ပဲထည့်လိုက် wait string dashနဲ့ကို okay ဟုတ်ပြီ okay btn ကို set on action လုပ်မယ်ဘာဖြစ်လို့ဒီ okay နဲ့ရင်ဘာလုပ်မလဲဆိုတဲ့ဟာကျွန်တော်တို့ set on action close space နဲ့ enter call
khana khot chúng ta bảo là state của close mấy đấy state đó close ok này là này close bị lại state đó close hobby ok ya bị level ya bị nông nó khu ya ai nông của chúng ta về đây xem lại rồi layout bên này thêm vui bao tháo lại vậy vui bao cả hiểu là vui bao tháo lại vui view vui bao object javaFx sense layout node thêm nó vui bao sequence new vui bao vui bao đấy mà node share này cái lấy để thêm đấy device spacing node share thế lại spacing của cho nó 20 lo thả lại vậy share lấy để cái charo share lấy để cái đi msg nhiều anh thêm vào vui bao rồi đang party cái đang toa này msg call mà nó là cái bài đấy ok bdm học biết bây sense scn sense có new sense equal new sense sẽ là rule rồi đấy ba rule là vui bao của thế là sẽ nó bao đấy thì mà state of sense đã ngoài khi mà ra cái này mà bên state of sense ok bây giờ state of shows on way rồi show để màu là show ra chạy biển state of sh or w show some way state of show đã cho nó gì alas handler đi theo js object theo cho nó vào đây lại đấy alas handler rồi đấy method này cũng chế lại đấy static method này đã cho cái số thứ đấy phía đó cho nó được gì lại nó sorryဟုတ်လားတစုတစည်းလေးဖြစ်သွားတော့ကျွန်တော်တို့ရေးလိုက်တာလုံးဆောင်ချက်ကဒါလေးပဲ message node ရဲ့ button node ရဲ့ပြတယ်အဲ့ message တွေကိုကျွန်တော် data ပါလိုက်လဲ e.get data ဆိုပြီးသူကရလာတဲ့ data e.get data ဆိုဘာရမှာလဲကျွန်တော်တစ်ချက်ရှင်းပြကြတယ်ဗျာဒါကြည့် ADM မှာနဲ့မှာကြည့် e.get data ဒီ parameter သူပြန်ရမှာ e.get data ဒီ string ကိုသူပြန်ရမှာဟုတ်တယ်လား shows on alas on class မှာသူတို့တွေ့ရတာ shows on alas value shows on alas ဆိုတော့သူကပဲပြတယ်ဟုတ်ပြီနော်โอเคကဲဆိုတော့ဒီကောင်ပြန်ပိတ်ပြီးတော့ပြန် run ကြည့်မယ်โอเคနော်ပြန်ပိတ်ပြီးတော့ပြန် run ကြည့်မယ်ကဲသူ့ရဲ့မူရင်း run တဲ့ပုံစံကြည့်လိုက် alas နော် shows and alas ကိုတစ်ချက်နေမယ်ဒါဟို fire box ထဲမှာဘယ်လိုပြလဲဒီလိုလေးပြတယ် this is an alas ဆိုတော့ဒီလိုလေးပြအဲ့ဒီလိုလေးပြတဲ့ဟာကိုကျွန်တော်တို့က javaFx ထဲမှာကြတော့ data object ရေးထားနော်ဒီ method ကိုကျွန်တော်မသုံးရသေးဘူးနော် alas handler ဟုတ်လား alas handler ဒီ method ကိုကျွန်တော်မသုံးရသေးဘူးโอเคဘာလို့ဒီကောင်မတော့ဘာနဲ့မဲနေရ find usage no organic မ uses မလုပ်ရလေဟုတ်ပြီနော်မတော့ရသေးဘူးဟုတ်ပြီလား DLS handler ကိုကျွန်တော်ဘယ်မှာသုံးမလဲဆိုရင်သူ့ရဲ့ option node ကိုကြည့်လိုက် on alas ဟုတ်ပြီနော် on alas ဆိုတဲ့ set on alas ဆိုတဲ့ event handler တွေကိုသွားသုံးရအောင် okay အဲ့ဒီအတွက်ကျွန်တော်တို့က what engine ကျွန်တော်တို့စောက်ခဲ့တဲ့ object နော် what engine တော့set on alas 对လား what engine တော့ set on alas လာထဲမှာ close space နဲ့အော်ဒါကျွန်တော်တို့ lambda နဲ့ရေးလိုက်တာဟုတ်နော် lambda နဲ့မရေးဘူးကျွန်တော်တို့ method reference နဲ့လည်းရေးလို့ရတယ်ဟုတ်နော်ဘယ်လိုရေးမလဲဆိုရင် set on alas js handler ဒါကိုဘာလို့ခေါ်လဲဆို method reference alas handler တွေ့လားဒီလိုလေးရေးလိုက်တာဒါကိုဘာလို့ခေါ်လဲဆို method reference ရေးပုံရေးနည်းလို့ခေါ်တယ် okay မနော် control တစ်ချက်နဲ့ base angle တစ်ချက်ပြန်နေကြည့်မယ်တော့ကျွန်တော်တို့ program ကိုကြည့်တော့မယ်ခုနလုံးမလုပ်ဘူးเนาะ javascript ကို shows on alas တခုကုတ်ရေးလိုက်ပြီအဲ့ကောင်လုံးလည်းကြည့်ကြည့်မယ် base angle ကိုခဏစောင့်များအချိန်ကြတယ်ဟော finish step လေးရတယ်မစောင့်တော့နဲ့ right click နဲ့ run file sorry device ကိုသွားနှိပ်မိတယ်ဘာလို့ဖြစ်နေရလဲဟုတ်ပြီနော် device ကိုသွားနှိပ်မိတယ်ရဒီ device ကိုပိတ်လိုက်အောင် variable breakpoint outbox device console ပိတ်ဒီ device နဲ့ run နေတာကိုပိတ်လိုက်အောင်ဟုတ်ပြီနော် device နဲ့ run ရိုးရိုးပဲ run မယ် device နောက်မှာထောက် device ကလိုရင်ထောက်လို့ရပါဟုတ်လားဒါအဲ့ဒါရှာတဲ့ချိန်မှာတော့အကုန်ရှိ
ဟုတ်ပြီပွင့်လာပြီ open နဲ့ကျွန်တော်ဟို HTML file ကိုလမ်းဖွင့်မယ် desktop javascript code တွေပါတယ် js handler ကိုလမ်းဖွင့်မယ်ဟုတ်ပြီအခုလည်းဒီကောင်လုံးမလို့ shows and alerts နှိပ်ကြည့်မယ် shows and alerts နှိပ်လိုက်ကျွန်တော်တို့က controller တွေကနေပါတယ်လမ်းထိုင်တာနော် alerts handler js handler တွေ alerts handler method နဲ့ဒီ method လေးနဲ့လမ်းထိုင်တာ okay ကြည့်မယ်ကြည့်မယ်နော်ရှင်းကြည့်မယ်နော် shows and alerts oh တွေ့လား this is an alerts ဒါ state of set တိုင်းတယ်တွေတော့ကျွန်တော်မတက်ရဘူးနော် state of set တိုင်းတယ်တွေမတက်ခဲ့ရဘူးတက်ချင်တော့ဒါဆွဲချေလိုက်အဲ့မှာ alert ဒီ alert က state of set တိုင်းတယ်ဆိုတော့သူတက်ထားတယ်ဟုတ်ပြီနော် this is an alert okay လားဒါနှိပ်လိုက်တာနဲ့ဒီကောင်ကဲဆို javascript ကိုကျွန်တော် enable disable လုပ်ကြည့်မယ် javascript ကို disable လုပ်ကြည့်ပြသေးလားမပြတော့ okay မနော် javascript ကိုသူသိတော့သိတယ်ဟိုလို ဓာတ်ရိုက်တော့လုံးမလုပ်တွေ့လား javascript ကို disable လုပ်လိုက်တာနဲ့ဒီကောင် run သေးလားမ run တော့ဘူးနော်တွေ့လား enable ပြန်လုပ်တယ်ဟော run တယ်ဟုတ်ပြီနော် okay မနော်ဒါကျွန်တော်ဟာ site တွေပါတယ်မတတ်မခဲလို့ပေါ့ဒီလိုလေးပေါ့ okay အဲ့ဆိုရပြီကျွန်တော်နောက်ထပ် pop-up handler တွေ confirm handler တွေပြီးရင်ကျွန်တော်တို့ current date တွေbrowse handler တွေကျွန်တော်တို့ set ရေးကြတယ် okay thank you ပြန်